ခုက9000ကြာရင်သူ့ရဲ့ကျိုးဆောင်ကလေးနဲ့ပေါင်းပြီးတော့ကျွန်တော်တို့ဘယ်တော့ကြာပါမယ်ဂျင်းနဲ့လားဂျင်းနဲ့လောက်ပြီမယ်ကျွန်တော်မျိုးလေးသွားပြင်ပေးရတာတော့အဲ့လိုလက်ခံပြီးရိုးရိုးလေးပဲသူရိုးရိုးဖြူစင်နေမယ်လို့တော့စက်မှုတွေကဖုံးဝယ်တာတွေဖုံးပြင်တာတွေသူက MP3 လေးတွေရောင်းတာလေးတွေပြီးတော့တချင်းလေးတွေထည့်တာလေးတွေပြီးတော့ဟာစကားထည့်တာလေးတွေဖုံးလေးတွေထဲမှာသူတပြေးပြေးနဲ့သူကအဲ့လိုကျဲပြန့်လာပြီးတော့သူကဖုံးစကန်းဆိုင်လေးကအောင်မြင်လာတယ်ဗျအဲ့ဒါလေးလုံရင်းနဲ့သူဘာလုပ်နေသေးလဲဆိုတော့ငါညီမင်းဘာတွေလုပ်လဲကိုကြီးကျွန်တော်တဲ့တံပန်းတန်တကားလေးတွေပါလုံတာဟာမင်းတံပန်းတန်တကားလုံတာကျွန်တော်ဝရင်းစိုးလေးတွေနည်းနည်းတင်ထားတယ်ဗျာတံပန်းတန်တကားတက်တဲ့စက်မှုတွေကလူငယ်လေးတွေနည်းပေါင်းပြီးတော့ကျွန်တော်လက်ခံပြီးတော့လုံလာဗျာဟာမင်းကြိုးစားလိုက်တော်ရကွာငါညီမင်းမင်းအောင်မြင်ပါကွာအတိုင်းဆက်သွားအဲ့အဓိကသူ့ရဲ့နှလုံးသွင်းမှုပေါ့ဘယ်လို့ဖြစ်ဖြစ်လှုပ်လှုပ်ဟူသမျှဂုံရှိစွာဆိုတဲ့စိတ်သူထားလိုက်တဲ့အချိန်ကစပြီးသူဟာအဲ့လိုမျိုးလုံရင်းလုံရင်းနဲ့ဟိုအောင်မြင်လာလိုက်တာဟာလုံငန်းပြောင်းပြောင်းချဲ့ချဲ့သွားလိုက်တာတော့ကျွန်တော်တည်တဲ့လောက်ပြောရရင်6မျိုး9မျိုးလောက်ရှိတယ်အခုတော့ तू ဟာ land contract တွေဆွဲပြီးတော့ तू ဟာကြီးပွားတိုးတက်နေတယ်ကိုပိုင်ဝိုင်းပိုင် land တွေမှာ contract ဆွဲနေတယ်သူတော်ဖြစ်သွားပြီဗျ तू engineer ចောင်းသားတော့မထင်ပါနဲ့ engineer ចောင်းသားမဟုတ်ဘူး तू ဟာအဲ့ခေတ်ကလူများကြိုက်တဲ့ဟာတက္ကသိုလ်တစ်ခုကចောင်းလာတယောက်ပါဒါပေမဲ့ဒီငယ်လေးအခုဒီညီလေးအခုလှုပ်ဆောင်နေတာအဲ့ဒီចောင်းနဲ့လည်းမသက်ဆိုင်တော့သူ့ဘဝရည်တည်မှုကအလုပ်ဟူသမျှဂုံရှိစွာဖြူစင်နဲ့လှုပ်ဆိုရင်လှုပ်လို့ရမယ်ကြိုးစားရမယ်ဟာသူကျွန်တော်တို့နဲ့နှိစက်ပြီးပေါင်းတဲ့ခါမှာကျွန်တော်စီကမကောင်းတာတွေလည်းအများကြီးရှိတာပေါ့သူယူမသွားဘူးလေကျွန်တော်စီကကောင်းတာတွေယူသွားတာသူကဒီကလေးကတိုးတက်တယ်ကျွန်တော်စီကသူတကြံဆိုရင်နှစ်စင်လာကြတော့ပါတယ်ဒါဒီနှစ်ပိုင်းနေဒီမှာတော့နိုင်ငံရေးခက်ခဲတွေရောအကြောင်းမျိုးမျိုးကြောင့်ရောသူလဲခလေးတွေပါလေရနေပြီဆိုတော့ဒါကိုကြီးကိုသူမြေရန်နှလုံးသားထဲမှာကိတ်နေတယ်ဆိုတော့အတိမတ်လေးသူပြုတ်ပြီးသွားပြီပဲဗျာကျွန်တော်ကတော့လိုပါဘူးသူ့ဘဝမှာကြီးမွားတိုးတက်နိုင်တဲ့ကိုပီတိဖြစ်လာပြီသူကသူ့ရှင်ထဲမှာသူ့အတွက်ကျေးဇူးရှိတယ်လို့သတ်မှတ်ပြီးအမြဲတမ်းလာကြတော့ပါလေသူနှစ်ပေါင်းတော်တော်လေးလာကြတော့ပါလေဒါကျွန်တော်ကတော့ခံချင်လို့ပြောတာမဟုတ်ဘူးเนาะကျွန်တော်ကိုကျွန်တော်ဂုဏ်ယူချင်လို့ပြောတာမဟုတ်ညီလေးညီမလေးတွေအတွက်လူငယ်လေးတွေတော့တူတက်တူတက်ကြအောင်လမ်းစာလေးတစ်ခုဖြစ်မယ်ထင်လို့ကျွန်တော်ဒီဟာလေးပြောတာပါဒီညီလေးကိုနာမည်ထုတ်မပြောဘူးဆိုတာလဲဒီညီလေးအတွက်ကျွန်တော်ထုတ်မပြောတာเนาะဒီညီလေးကကျွန်တော်ညီရင်လေးလို့ချစ်ပါတယ်ကျွန်တော်နဲ့အများရန်တွေ့သွားတွေ့လာပြီးနှစ်ပေါင်းများစွာတွေ့ခဲ့တဲ့ညီလေးပါကျင်းစာလေးတာအရန်ကောင်းတယ်ဒါကြောင့်မို့လဲ तू ဟာ तू ကဘယ်လောက်နေလုံလဲဆိုရင်ဝေမန်းနီးဒီဟောပါတယ်အများကြီးလုံသွားတာဗျာလုပ်ငန်းနေဟာမင်းတော်လိုက်တာကွာလို့ तू ကျွန်တော်တခုထက်ဆုံးမှလိုက်သေးတယ်ကျွန်တော်စီကိုလာကြတော့တဲ့အချိန်မှာ तू ကပြောတယ်ကိုကြီးတဲ့ကျွန်တော်တဲ့အခုအဖေနဲ့မေကိုလည်းကျွန်တော်တော်တော်လေးကျွန်တော်ထောက်ပံ့နိုင်တယ်ကိုကြီးတဲ့ तू ကအိမ်တော်ကြလို့ကလေးတွေပါရနေပေါ့နော်မင်းအဖေနဲ့မေကိုဘယ်လိုထောက်ပံ့တာတော့အသိန်းတရာဘန်စာဝတ်တဲ့ထည့်ပေးလိုက်တယ်ကိုတဲ့ဟုတ်လားဘယ်စိုးလို့လုံးကွာမင်းတော်သားပဲအေးအဲ့ကြတော့အဖေနဲ့မေကဘယ်လိုကြလဲလူကြတန်းကြလားဆိုတော့ဘန်စာဝတ်တဲ့ထည့်ပေးထားတာပဲဗျာလေဖေတို့မေတို့အဲ့ဒါလေးတို့ဟာစုတာဆိုတော့လေအဲ့ဘန်းကရတဲ့တိုးလေးနဲ့သုံးကြတာပေါ့ဗျာတဲ့အဲ့လိုဆိုတော့သူ့ဖေနဲ့သူ့မေကလည်းဖေကဝန်ထမ်းနဲ့ဝန်ထမ်းဆိုတော့เนาะသူကအဲ့လိုမျိုးလေးဆိုတော့မညီလို့မင်းကိုကြီးပြောမယ်နော်လို့မင်းဖေနဲ့မေကိုဒီတရားမင်းအပိုင်ကြောလိုက်တာလားလို့ဟုတ်တယ်ကိုလေအဲ့လိုဆိုရင်မညီအဲ့ဒီပုံစံနဲ့ကြောတာလမ်းသိမမှန်ဘူးထင်တယ်ကွာအခုဘလို့ကတော့ရမှာတော့ ਨੇ မင်းဖေးနဲ့မင်းမေကမင်းပေးပြီးကြတဲ့အဲ့သိန်းတရာရော့မလားဆိုမရော့သေးဘူးဦးတကြမ်းမှမထင်ဘူးအဲ့လို့ဆိုရင်ငါညီကိုကြီးကြံပေးဦးမယ်နော်လို့မင်းကတော့ဘလို့ရှိပြလဲဆိုကျွန်တော်ကတော့တော့ကိုတယ်ဟောတော့ရှိပြတယ်6လ9လလောက်တော့ရှိပြတယ်ငါညီလို့မိဘကိုကတော့ရင်လို့မင်းရဲ့ချုပ်ကန်မှုခြေလှယ်မှုတွေမပါစင်နဲ့လို့မင်းရဲ့အရေးတွေမပါစင်နဲ့လို့အဲ့သိန်းတရာမင်းဘန်စာဦးနဲ့မပါဘန်စာအုပ်နဲ့မကတော့နဲ့ဘန်စာအုပ်ကလည်းထုတ်ပြီးရော့အဖေနဲ့မိဒါလေးကိုလူးလူးတန်းတန်းကြောင်းဆောက်လေရတယ်သားသမီးချစ်ချားသူတွေကိုခေါ်ပေးခြင်းလေရတယ်နော်အဖေနဲ့မိလှုပ်ချင်အောင်လှုပ်ပါလို့တုံးချင်အောင်တုံးပါလို့ဒါကတော့ပါတယ်မိဒီတိုင်းလေးပဲရိုးရိုးလေးပဲကတော့လိုက်ပါကွာအဲ့ဒါဆိုရင်တော့အဲ့သိန်းတရာရော့သွားလိမ့်မယ်လို့သူတို့တကယ်တုံးလို့လာပါလို့မင်းဟာလုပ်ငန်းကြီးတွေလုပ်တယ်အိမ်မှာအကူရတဲ့ตาဖြစ်လာတော့မင်းရဲ့ညဉ့်ညဉ့်လည်းမခံချင်ဘူးမင်းရဲ့အရှိန်အဝါကိုလည်းမိဘတွေက
အုံမူမီနေဒီပဆောင်ထည့်ရဘူးသူတို့လွတ်လွတ်လပ်လပ်တုံးခွင့်ရအောင်မင်းတကယ်တုံးစီချင်းသလားလို့တုံးစီချင်းပါလေကိုတဲ့ကျွန်တော်တုံးစီချင်းလို့ကြောတာအဲ့လို့ဆိုရင်ငါပြောသူလိုတာကြောလိုက်ပါကွာမင်းပဆောင်ကြောထတာကြာလာပြီတိန့်တရာကိုတကြမ်းမှမထည့်သေးဘူးဆိုရင်ဟုတ်သေးပါဘူးသူတို့ကကိုသားသမီးကြောတာလေးတွေကိုလွတ်လွတ်လပ်လပ်တုံးနိုင်ဖို့တော့မင်းဘန်းစားအုပ်ထဲမှာထည့်ပေးထားပြီးတော့အတိုးလေးတွေတုံးလို့မထည့်ပြောရုံတမယ်ပါပဲလို့အဲ့တော့သူတို့ကလည်းဘန်းစားအုပ်ထဲကပဆောင်မထည့်ရဘူးမိဘကိုကြောရင်စိုးမိုးမှုတွေချေလဲမှုတွေထိန်ကုတ်မှုတွေမပါစေနဲ့ငါကြီးလို့အဖြူစင်ဆုံးလွတ်လပ်ဆုံးဖြစ်အောင်ကြောလိုက်ပါလို့မိဘတွေကဒီသိန်းတရာမတုံးရပဲနဲ့တေးသွားရင်ဘယ်လိုလုပ်မှာတုံးလို့ဟာဟုတ်တယ်ကူတဲ့ကျွန်တော်ဘယ်လိုလုပ်လိုက်ပါမယ်ဆိုပြီးတော့ဒါလေးပါကျွန်တော်ကြံ့ကြံ့ပေးလိုက်ပါတယ်ပြောချင်တာကတော့ဒီလိုလူငယ်လေးတွေဟိုအသိပညာကိုစီးပူးတတ်တဲ့လေ့ကျင့်လေးတွေအရင်ကောင်းပါတယ်ဒီညီလေးကအဲ့တော့ကလူငယ်လေးဆိုပေမဲ့အခုတော့တော်တော်ကြီးပြီပေါ့နော်လွန်ခဲ့တဲ့18နှစ်ဝန်းကျင်လောက်ကပါအဲ့တော့ဒီညီလေးဟာဟိုနှစ်တွေအစင်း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 ပြုတ်ရင်ပြောင်းလဲလာရင်လည်းတိုးတက်လာလိုက်တာတော်တော်အရေးချင်းရှိသွားပါတယ်ဒါသူ့ရဲ့အခြေခံအကြောင်းတရားတော့ဟိုနီးနာမှုစိတ်ကတတ်မှုသူဟာအလုပ်ကြိုးစားနေတဲ့သူအောင်မြင်တဲ့သူဟိုညံထက်တဲ့သူသူဟာသူ့ဘောမှာစေတနာထားပြီးကြံကောင်းကြံကောင်းပေးတဲ့ပေါင်းသိန်းကောင်းမှုသူရအောင်ရှာထက်တဲ့လေ့ကျင့်လေးပေါ့အဲ့ဒါလေးကနေသူနှလုံးသွင်းတတ်မှုလေကောင်းတာပေါ့ဘယ်ပန်းကတော့အကူစီရဲ့အကျင့်တရားတွေကိုကျွန်တော်မကြိုက်ဘူးဆိုပြီးသူ့ဘာသူရှောင်းမှာပေါ့ကျွန်တော်ရဲ့အကျင့်တရားတွေမကောင်းတာတွေလေသူတွေ့မှာပဲလေကျွန်တော်ရဲ့ကျင်တရားကောင်းတာတွေလည်းသူတွေ့မှာပဲလေသူကကျွန်တော်နဲ့အများကြီးပေါင်းတာလားအဲ့ကျွန်တော်ကသူကဟိုကောင်းတာတွေယူသွားတော့သူတို့အသုံးတည်တာပေါ့ဗျာအဲ့ဒါကြောင့်ညီလေးညီမလေးတွေအားလုံးမိမိပတ်ဝန်းကျင်မှာဒီလိုကိုယ့်ကိုပြောဆိုဆုံးမနိုင်တဲ့အကြံကောင်းညံကောင်းပေးနိုင်တဲ့သူတွေတွေ့ရင်ပေါင်းပါပေါင်းသိမ်းပါနီးနာပါသူတို့စီကအသိပညာတွေကိုယူပါပြီးရင်အဲ့လိုမျိုးသူတို့နဲ့ပုံမှန်နဲ့ရင်းနှီးမရရင်တော့မှသူတို့ကြင်ကြံကျုပ်ကိုအားထုတ်နေတဲ့ပုံစံလေးတွေကိုလေ့လာပါဒါဆိုရင်ကြီးပွားနိုင်တယ်အောင်မြင်နိုင်တယ်ပြီးရင်အရေးကြီးဆုံးချက်ကတော့မိမိဟာဘုသူသားသမီးမိမိဟာဘာတက္ကသိုလ်ကျောင်းသားဘာတက္ကသိုလ်ကျောင်းသူဘယ်လိုဘွဲရထားတာငါရင်တော့လွန်ခဲ့တဲ့ဘယ်နှစ်လောက်ကငါချမ်းသာတယ်ပြည့်စုံတယ်ဘယ်တော့ငါကားစီးရဘယ်တော့ဆံငယ်စီးရဒါတွေအကုန်လုံးဖယ်လိုက်ပါလက်ရှိပြစ်စုံပန်တက်တဲ့မှာမိမိလုံးတင်လုံးလိုက်တဲ့အချင်းကြီးရရက်ကိုကြည့်ပြီးတော့လုံးတင်လုံးရတဲ့အရာကိုလုပ်ပါဓမ္မသာလင်တိုးတက်ပြောင်းလဲလာတဲ့လူတယောက်ဖြစ်လာမယ်နော်နမှုဆိုရင်တခုခုကိုလက်ခံထားလိုက်တယ်စုပ်ခံထားလိုက်တယ်မိမိဘာကြီးညာကြီးဆိုတဲ့အရာတိုးတက်ကြီးပွားခြင်းကိုထိတ်ကနေပိတ်ထားတယ်ဆိုတာလေးကိုသိစေလိုတာပါဒါကြောင့်မလို့ကျွန်တော်ဒါညီလေးညီမလေးများကိုအထူးရည်ရွယ်ပြီးတော့မျှဝေပါတယ်နော်ကဲအားလုံးချမ်းသာကိုယ်စိတ်မြဲပါစေဗျာ